တင်းဆောင်မတွေကိုအခုဆက်လက်ပြီးတင်ဆက်ပေးပါမယ်ဒီမိုကရေစီစနစ်စီအသွင်ပြောင်းနေတဲ့မြန်မာနိုင်ငံအတွက်ဒီကနေ့ကတော့သမိုင်းဝင်နေ့တစ်နေ့ဖြစ်ပါတယ်။ပြည်သူတွေကိုယ်တိုင်ဒီမိုကရေစီနှိမ့်လန့်ကြရွေးချယ်ထားတဲ့လွတ်တော်ကိုယ်စားလှယ်နဲ့ပြည်သူ့လွတ်တော်အစည်းအဝေးပရီကိုဒီကနေ့ပထမဆုံးစတင်လိုက်ပါပြီ။အခုလိုပြည်သူတွေကိုစားဥပဒေပြုကြမဲ့လွတ်တော်ကိုယ်စားလှယ်တွေအနေနဲ့ကိုယ်တိုင်ဥပဒေတွေကိုမချိုးဖောက်ကြဖို့ဒုတိယအကြိမ်ပြည်သူ့လွတ်တော်ဥက္ကဋ္ဌကတိုက်တွန်းလိုက်ပါတယ်။ဒုတိယအကြိမ်ပြည်သူ့လွတ်တော်ပထမအစည်းအဝေးအတွက်လွတ်တော်ကိုယ်စားလှယ်တွေတစ္ဆာပြုလက်မှတ်ရေးထိုးခဲ့ကြစဉ်မှာလွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကအခုလိုတိုက်တွန်းသွားတာပါ။လွတ်တော်စီဝေပွဲရီကျင်းပနေတဲ့နေပြည်တော်မှာကိုရိုင်းသတင်းသွားယူနေတဲ့ VOA ရန်ကုန်ရုံးတာဝန်ခံဒေါခင်စိုးဝင်းကအပြည့်စုံကိုဆက်ပြီးတင်ပြပါမယ်ရှင်။မြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးမှာတိတ်ကိုအရေးပါလာတဲ့ဥပဒေပြုရေးမန္တိုင်မှာတာဝန်ယူကြမယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ဥပဒေကိုမချိုးဖောက်ကြဖို့အရေးကြီးတယ်လို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌအသစ်ကတိုက်တွန်းလိုက်ပါတယ်။လွတ်တော်ကိုယ်စားလှယ်များခင်ဗျာဒီနေ့ဟာမြန်မာနိုင်ငံရေးသမိုင်းကြောင်းမှာဒီမိုကရေစီအသွင်ကူးပြောင်းရေးအတွက်ဂုဏ်ယူစရာနေ့တစ်နေ့ဖြစ်ပါတယ်အထွေထွေရွေးကောက်ပွဲများကျင်းပပြီးပြည်ပြင်ပြောင်းလဲရေးအတွက်ပြည်သူလူထုရဲ့စံတန်းနဲ့ညီဒုတိယအကြိမ်လွတ်တော်ကြီးပေါ်ပေါက်လာခြင်းဖြစ်ပါတယ်ပြည်သူများလူလားမျိုးလင့်တောင်းတနေတဲ့ဒီမိုကရေစီရေးလူခွင့်ရည်နဲ့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးတို့အတွက်နိုင်ငံသူနိုင်ငံသားများက၎င်းတို့ကိုယ်စားလုပ်ပိုင်권လွှတ်အပ်ခြင်းခံရတဲ့ပုဂ္ဂိုလ်များဖြစ်ကြပါတယ်လွတ်တော်ကိုယ်စားလှယ်များခင်ဗျာပြည်သူကိုယ်စားလှယ်များဖြစ်ကြသည်နှင့်အညီမိမိတို့ရဲ့အပြောအဆိုအပြုအမူအနေအထိုင်တွေကလည်းအလွန်အရေးကြီးလာပါတယ်ဥပဒေပြုသူသည်ဥပဒေချိုးဖောက်သူမဖြစ်စေရဆိုတဲ့ဆိုရေးစကားနဲ့အညီလွတ်တော်ဆိုင်ရာဥပဒေဤဥပဒေစီမင်းစည်းကမ်းတို့ကိုလေ့လာဖတ်ရှုပြီးလေးစားလိုက်နာခြင်းဖြင့်ကိုယ်စားလှယ်များရဲ့ဂုဏ်ယူကိုပြသစေလိုပါတယ်ပြည်သူလွတ်တော်ကိုယ်စားလှယ်တွေအနေနဲ့ဒီမိုကရေစီလူခွင့်ရေးစံနှုန်းတွေအရာသဘောထားကြည့်ကြဖို့တိခံခွင့်လွှတ်ကြဖို့နဲ့ပူးပေါင်းဆောင်ရွက်ကြရင်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကြီးတိစောက်ကြဖို့ကိုလည်းပြည်သူလွတ်တော်ဥက္ကဋ္ဌအသစ်ဦးဝင်းမြင့်ကတိုက်တွန်းလိုက်ပါတယ်သမိုင်းတွင်မဲ့ဒုတိယအကြိမ်ပြည်သူ့လွှတ်တော်မှာပထမဆုံးအမျိုးသမီးတပါတိအဖြစ်တာဝန်ပေးအပ်ခြင်းခံရတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ချောင်းစုံမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါခင်ထေးကျွဲကတော့နိုင်ငံရေးမှာမြို့သမီးတွေရဲ့အခမ်းအနားပိုပိုပါဝင်ခွင့်ရတဲ့အပေါ်ဂုဏ်ယူတယ်လို့ပြောပါတယ်။နောက်လဲဟိုအမျိုးသမီးတွေရဲ့စွမ်းဆောင်ရည်မြင့်ရည်မြည့်တယ်လို့သူတို့နေရာပေးပြီးတော့ဆောင်ရွက်ကြမှာဖြစ်ပါတယ်။လိလာသူဖြစ်တက်ရောက်လာတဲ့မြန်မာနိုင်ငံဆိုင်ရာ EU ဥရောပသမ္မတတန်မကြီးရိုလန်ကိုဘီယာကလည်းမြန်မာပြည်သူတွေရဲ့ဆန္ဒအရပေါ်ပေါက်လာတဲ့လွှတ်တော်အစ်ကိုကြိုဆိုပါတယ်လို့အခုလိုပြောပါတယ် Because I think this is the first really concrete ဒါရေကောက်ပွဲရလရဲ့ပထမဆုံးတကယ်ကိုခိုင်မာတဲ့အဖွဲ့အစည်းဖြစ်တဲ့ဒီပဲတက်ရောက်တဲ့လွှတ်တော်ဖြစ်ပါတယ်တဲ့ပြည်သူလူတွေရဲ့ဆန္ဒကိုအလေးနဲ့ဖော်ထုတ်နိုင်ခဲ့တဲ့ရလလည်းဖြစ်တယ်လို့ပြောပါတယ်လွှတ်တော်သဘာဝတိနောက်ဥက္ကဋ္ဌရွေးချယ်ဂရိသစ္စာပြုကြပြီးအချိန်တိုတိုအတွင်းကြီးကြီးရောက်ကျင်းပနိုင်ခဲ့တာတွေ့ရတယ်လို့ဆိုပါတယ် EU ဥရောပသမ္မတကပြည်သူလူထုကိုစားသူတက်ရောက်ခွင့်ရတဲ့အတွက်ဂုဏ်ယူမြင့်ရောက်တယ်လို့ပြောဆိုသွားတာပါအရွေးကောက်ခံကိုယ်စားလှယ်323ဦးအနက်ပြည်သူလွှတ်တော်ကိုယ်စားလှယ်155ဦးပါဝင်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဦးဆောင်တဲ့ဒုတိယကြိမ်ပြည်သူ့လွှတ်တော်ပထမနေ့ကိုပြည်ခိုင်ဖြိုးပါတီရဲ့နိုင်ရလွှတ်တော်ကိုယ်စားလှယ်2ဦးဖြစ်တဲ့ဒုတိယသမ္မတဒေါက်တာဆိုင်းမောင်ခန်းနဲ့ဦးညံထွန်းတို့ကြိုတင်ခွင့်ယူပြီးမတက်ရောက်ခဲ့ကြပါဘူးဒုတိယကြိမ်ပြည်သူ့လွှတ်တော်မှာပြည်ခိုင်ဖြိုးပါတီကကိုယ်စားလှယ်30တိုင်းရင်းသားပါတီတွေက38ဦးနဲ့တပ်မတော်သားကိုယ်စားလှယ်110ဦးပါဝင်ပါတယ်ဒုတိယကြိမ်မျိုးသားလွှတ်တော်ကို February 3ရက်နေ့မှာစတင်ကျင်းပမှာဖြစ်ပြီးပြည်သူ့လွှတ်တော်အစည်းအဝေးတွေကိုတော့ February 4ရက်နေ့မှာဆက်လက်ကျင်းပသွားမှာဖြစ်ပါတယ်ရှင်